ထဏနိုင်ငံမှာရှိတဲ့ကျေးလက်ဒေသတခုမှာဆင်နရွက်တွေနဲ့နှစ်ဖူးပေါ်မှာဆင်နမောင်းပုံတရံတခုပါရှိကောင်မွေးဖွားလာတဲ့ဝက်ပေါက်လေးတစ်ကောင်ဟာအဲ့ဒီဒေသကလူတွေရဲ့အချစ်တော်ဖြစ်လာခဲ့တယ်လို့သိရပါဗါတယ်။အဲ့ဒီချစ်စရာကောင်းတဲ့ဝက်ပေါက်လေးဟာထဏနိုင်ငံဖိုးချိုင်းဒေသမှာရှိတဲ့မွေးမြူရေးခြံတစ်ချက်မှာတားပေါက်ခဲ့တဲ့ဝက်ပေါက်၉ကောင်နဲ့ကတစ်ကောင်ဖြစ်ပြီးဇူလိုင်လ26ရက်နေ့ကတားပေါက်ခဲ့တာဖြစ်တယ်လို့သိရပါဗါတယ်။အဲ့ဒီထဲကဝက်လေး9ကောင်ကတော့စမ်းစမ်းမမရှိနေပြီး2ကောင်ကတော့တရေပြောင်းတဲ့တော်ဝါလေးတွေဖြစ်ကောင်တစ်ကောင်ကတော့တေဆုံးသွားခဲ့ပြီးဖြစ်ပါတယ်လက်ရှိမှာတော့အသက်ရှင်နေတဲ့ဝက်ဆင်လေးကိုရွာသားတွေကစားစရာတွေလာရောက်ကျွေးမွေးကတီယူတီယာနဲ့ကောင်းကောင်းမွန်မွန်ဆက်ဆံကြရလို့သိရပါတယ်အဲ့ဒီဝက်ဆင်လေးဟာခေါင်းပေါ်မှာစင်နမောင်းပါရှိသလိုအလွန်ကြီးမားတဲ့ဆင်ရွက်တွေကိုလည်းပိုင်ဆိုင်ထားတယ်လို့သိရပါတယ်54နှစ်အရွယ်တောင်သူတူဦးဖြစ်သူပရာစတ်မာလာဆင်ကတော့ဒီလိုဝက်ပေါက်လေးတွေကိုတစ်ခါမှမမြင်ဘူးပါဘူးစိတ်မကောင်းစရာကတစ်ခါကတားပေါက်ပီပီချင်းတေဆုံးသွားခဲ့တာပါဒါကြောင့်အသက်ရှင်နေတဲ့တစ်ခါကိုဂယူတစ်ဆိုင်မွေးမြူသွားမှာပါဘာကြောင့်လဲဆိုတော့အဲ့ဒီဝက်ပေါက်လေးကကျွန်တော်တို့မိသားစုအတွက်ကံကောင်းစေမယ်လို့ယုံကြည်လို့ပါပဲလို့ပြောပါတယ်ဒီရွာမှာရှိတဲ့လူအလုံးကသူ့ကိုအလုံးချစ်ခင်ကြပြီးစားစရာတောက်စရာတွေယူလာပေးကြလို့သူ့အတွက်အရန်ကိုအဆင်ပြေနေပါပြီကျွန်တော်တို့ကလည်းသူ့ကိုအထူးဂယူဆိုင်ပေးလို့အခြားဝက်ပေါက်လေးတွေထပ်တောင်းလူတွေရဲ့ချစ်ခင်ဂယူဆိုင်မှုကိုရနိုင်ပါပြီလို့လည်းသူကပြောပါတယ်အဲ့ဒီကျွန်းတွေကလည်းအဲ့ဒီဝက်ဆင်လေးကိုအထူးတစက်နဲ့ဝိုင်းအောင်ကြီးရှုခဲ့ကြပြီးစားစရာတွေကျွေးမွေးကတူတူရဆက်ဆံခဲ့သလိုအချို့ကတော့အဲ့ဒီဝက်ပေါက်လေးမွေးလာတဲ့နေ့ကိုအတိတ်ကောက်ပြီးထီထိုးဖို့ပြင်ဆင်နေကြတယ်လို့သိရပါတယ်